နီကနဒါနိုင်ငံတို့ကရေးသွားချင်းအယိုအမ်ကတင်းအားတင်းကရေးစဉ်ဆိုင်ရာအသေးစိတ်အရှက်လက်မြတ်ကိုဖဲမင်ဖြစ်သည်တင်းကရေးစဉ်ဆိုင်ရာတတိယရှက်လက်အလုံးကိုတင်းမထွက်ခွာမီရာနေငယ်အလိုအထိမတိရှိဘက်ဖိနေချင်းမှာပုံမှန်ဖြစ်ပါသည်ကနဒါနိုင်ငံတို့တင်းသွားရသည်ခရီးသည်ခြေလျပြီးပြင်ဖဲမင်ဖြစ်သည်ခရီးသွားရှင်သည်နိုင်ရည်များစွာသမဟုတ်ရာနေငယ်ထိကြာမြင့်ချင်းမှာဖီယူဖီစင်ဖီသည်လန်တချောက်တွင်လိုင်းနာရမိလေစိမ့်လုံတွန်လုံနေများစွာရှိမည်ဖီသည်တင်းသည်အတိုးသဖြင့်လေရန်ခရီးစဉ်အစင်းစင်စီနေရလျင်ညင်လုံတွန်လုံနေအစင်းများကိုတခြင်းမခပြတ်တဲ့ရန်လိုအပ်နိုင်သည်အစင်းသည်လေစိမ့်သောသွားရောက်ရှင်အစင်းနိဤကဲ့သို့သော IOMA တလွန်ကိုလက်ခံရချင်းချင်း EA ကိုတင်ကေးစဉ်တချုံလွန်မင်းသားစေရင်နဲ့လွန်ကျူမှုရှိစေရင်တင့်တင့်ထပါအစင်းသုံးလေကြောင်းလိုင်းဤတင်ဤကေးစဉ်အထက်ရုပ်ရှိမဲ့ပွန်တင်ခေါန်တာတို့တွားရောက်ရှင်လေကြောင်းလိုင်းဝန်ထဲမြတ်ကတင့်အားလေရင်ပေါ်တက်ကွင်းလက်မဲ့နဲ့အိမ်မဲ့ပွန်တင်ခဲမြတ်ကိုထုတ်ပဲ့လင်မီတင်းအနေအိတ်ကိုအလဲရှင်ရှင်ထွေရင်နဲ့အမတ်တရှိရင်ဘောင်ရှင်ဆဲပေါ်တင်ပါအနေအိတ်ကိုလဲရင်ပေါ်တင်နိုင်ရင်လေကြောလိုက်ဝင်ထဲများနဲ့ထခဲ့ပါတင်းလက်ဆွဲအိတ်နဲ့တကူရေသွန်းပစ္စည်းများကိုသာတင်းနဲ့အတူတည်ဆောင်ပါလေစိတ်တွင်ဖြစ်စေလေရင်ပေါ်တွင်ဖြစ်စေအကူအဖျောက်နဲ့ရာတွင်ဖြစ်စေတင်းမိသားစုသည်အထူတကားရှိနေကြရင်နဲ့ခလေများကိုဆောင်ရှောင်းနေရင်အရေးကြီးသည်အစင်းလေလေစိမ့်လွန်ကျွံ့ကိုပြတ်တန့်ရှင်လေစိမ့်ပေါ်မူတည်း၍တင်းသည်ဝင်ပေါက်တွင်ထုပင်သမဟောင်းရောက်ရှိမဲ့ပွန်တင်ပြီးနောက်လွန်ကျွံ့ဆက်ဆက်ရဲကိမြကိုပြတ်တန့်ရန်လိုအပ်သည်ဌာနအထိုင်အိမြသည်စကိနာကိုပြတ်တန့်ရန်လိုအပ်မည်ဖြစ်သည်တင်းအအထွင်းနဲ့တင်းကိုပေါ်တွင်အနေရှိသည့်အရာမြကိုရှားပွေနေသည့်လွန်ချွန်ရဲ့အာရရှိမြတ်ဤရွံချချမြတ်ကိုလိုက်နာပါအယရှိတဝုကအနေရှိသည့်အာရမြတ်ကိုဆက်ဆက်ရန်အထွဲ့တင့်ကိုတိကရန်လိုအပ်နိုင်သည်အစင်ကတွက်ကွာသည့်လုံတုံလုံနေမြတ်ကိုပြီးစင်အောင်ဆောင်ရွက်ခြင်းညင်တွင်ဒီနိုင်ငံတစ်ခုမှတွက်ကွာသည့်အခါတင်းစာရွာစာတဲမြတ်ကိုဆက်ဆက်ရန်အစိုးရအာရရှိတဝုတို့ပဲ့ကျင်လဲပါဝင်နိုင်သည်အစင်ကြောင့်လေရင်ပေါ်တော့ထဲရောက်ချင်းတင်ထဲရောက်ရမိခဲ့ရမဲ့ကိုသိရှိနိုင်ရင်တင်လက်မဲ့ကိုဆက်ဆက်ပါညနေရတွင်တင်သည်လေရင်ပေါ်ထဲရောက်တဲ့အထိဆောင်းဆာရမည်ဖြစ်သည်အပြောင်းအလဲများနောက်နေမှုများရှိနိုင်သည့်အထက်ကျင်ရခြင်းများကိုငွေပြုနာထောင်ပါအစင်ခုနှစ်လေရန်ပြန်တန်းချင်းခရီးစဉ်သည်နိုင်ဘောများစွာသမဟုတ်ရာနီးငယ်တိချာမြင့်ချင်းမှာဘူမန်သာဖီသည့်အထွဲ့တင်းလေရန်ဘော်တွင်လောက်ဆောက်နိုင်သည့်အရာအချို့ကိုပေါ်ပြထားသည်လေရန်ဘော်ရှိပျော်ဖြေရည်ကိုချေချိုးခံစားရှင်တမင်းစားရှိနှင့်အရင်များအများပြားတုံ့တွန်ရှင်ကလေးများကို၎င်းတို့၏ထုတ်ကွန်တွင်အလိုများပြီးသစ္စာစွာရှိနေစေခြင်းလူအဘကစေဝါမိဝေခြင်းအကြခီးတီမြတ်ကိုအတန်တူတူဖင်စကားပြောခြင်းဤသာတုံးပြုခြင်းအစ္စာချင်းနဲ့အနာယူခြင်းလေရင်ဝန်ထင်းဤညွန်ကျဆိုင်မြတ်ကိုလိုက်နာပါတင်ဤထိုင်ခွန်ခဘဲ့ကိုဖြန့်တဲ့နေစဉ်စင်တဲ့စဉ်နဲ့ထိုင်ခွန်ခဘဲ့အခြေပြမင်းလေးနေသည့်အခါတိုင်းဖက်ထားရမည်တိတ်ကဲအင်ဂျီကဲသို့သောဘေကင်းလွန်ချွေရေးခရာမြတ်ကိုလေရင်ပေါ်မှဖေချရှင်သည်တရားမဝင်သည့်လောရဲ့ဖီချာမေတ္တာတာပါအစင်ရှိအခုအပြောင်းတင်းနေထိုင်သည့်နိုင်ငံမှကနဒါနိုင်ငံသို့တရားလေရင်များမရှိနိုင်သည့်အထွက်တင်းသည်တင်းဤခရီးလန်းစွန်းသို့ရောက်ရှိနိုင်ရန်လေရင်ခရီးစဉ်တကူမှာက
စီနေရင်လူအဲကောင်းလူအဲနိုင်သည် IOM Movement Operation ဝန်ထမ်းများသို့မဟုတ် IOM မှထဝင်ဖြစ်သည့်ဗယတိများကတင့်ကိုအကူအပြောနေရာတွင်ကိုင်ရင်ပြည့်မီဖြစ်သည်အစင်ကူကန္ဒာနိုင်ငံသို့ရောက်ချီချင်းအစင်တစီလေစိမအကွာရင်ရယူချင်းကန္ဒာနိုင်ငံရှိလေစိချူဆွေဝင်ဆောင်မှုများကတင့်အားလူဝင်မှုကြီးချဲ့ရဲ့နဲ့အကောက်ခွင်တို့ကိုပြတ်တဲ့ရနိုင်လကောင်တင်ဤခီးလန်းစွန်းတို့ထွားရောက်ရနိုင်လကောင်ကိုင်ရင်ပြည့်မီဖြစ်သည်တင်ဤအိမ်များနဲ့စာရွာစာတဲ့များသည်တင်နဲ့အတူအမဲရှိနေစေရန်တတိပြုပါလူများတင်းကိုရှာထွေးနိုင်ရင်တင်းအယိုအမ်အိတ်ကိုမင်းသားအောင်ထားရှိပါအစင်းစတိဝင်ရောက်ချင်းလုံတွန်းလုံးနီးမြတ်ကိုမြစ်စင်းအောင်ဆောင်ရွက်ချင်းတင်းကနဒါနိုင်ငံသို့ရောက်ရှိသည့်အခါလေစိတ်တွင်လူမှုကြီးချဲ့ရဲ့အရာရှိနှင့်ကနဒါထွေးဆုံမဲမြဲမှုကိုကြုံရမည်ဖြစ်သည်ထို့နောက်တင်းအားဆာရွာစာတဲ့အချို့ကိုလမန်ရေတူခိုက်မီဖြစ်သည်တင်းကနဒါနိုင်ငံသို့ရောက်ရှိသည့်အခါတင်းလက်ခံရရှိသည့်ဆာယောဆာတဲမြတ်သည်အလွန်အရေးကြီးသည်ညင်းတို့ကိုလွန်ချွန်စွာထင်းထင်းထားပါညင်းလုံငန်းချင်းမြစ်စီသည့်အခါတင်းသည်ကနဒါနိုင်ငံတွင်နေထိုင်ရန်အခွင့်အရေးရှိသည့်အမြဲတမ်းနေထိုင်သူတအုပ်ဖြစ်လာမည်ဖြစ်သည်တင်းအိမ်မြတ်ကိုရွေလျာခပဲပေါ်မှရွေ့ယူပါတင်းယူလိုက်သည့်အိတ်သည်တင်အဖီကြောင့်တေချာပါစေ။တင်ကနဒါနိုင်ငံသို့ခရီးစဉ်အဆန်းပြေရှောင်းမွေးပါစေ။